YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကဆက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နှင့်ငွေတန်သိန်း30နှစ်ရလုံးဖြင့်ကြားသင့်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာမင်းစမင်းရနာအတူကနီးနေတယ်မင်းရလေမနေနေလိုက်တာဟဲ့မင်းရစေပေါ်ရဟောကြောင်မကြောင်လဲမင်းရလားဖြစ်ဘာဖြစ်လဲပါမယ်လုံးချလိုက်ပါရင်လှူသွားတော့လားမင်းပါမင်းပါအမေမေလားမပွဲဆတော့မှာကွာငါတာဝန်ရှိသေးတယ်မင်းတို့မင်းပါတွေတော့နောက်ဆန်းတော့ကွာတော်တော်ကြပါတယ်ဩလာပါပြီကြောကျုပ်လဲတယ်မှာနည်းနည်းပါပါပြန်ရစီအောင်လေးတာဟောတော့လာပြီလာပြီလာမေပွဲဆခဲ့နေပြီမေရဲ့တော်တော်နေလိုက်မယ်နော်ပြီးအမေလက်ခဲ့လိုက်မင်းလိုက်နိုင်တော့ပါတားရင်မီးလည်းခုရပိုင်းဘာဖြစ်နေလဲမသိဘူးခေါင်းကအင်းနောက်တော့တောင်းမီးကလည်းတနေ့မှတစ်ခါပဲပြောရတယ်ပေါ့လက်ခင်နော်နောက်တော့လေးပဲတော့ပါမီးကအရေးကြီးတယ်ဟိုမှာဘုံတီးရမှာမလားမီးမီးနေမကောင်းဆိုတော့အိမ်မှာတည့်တယ်နေဖြစ်လို့ဖြစ်ပါမလားဖြစ်ပါတယ်သားရဲ့ဆိုင်းနံလုံးနေတာကြားနေတာလေးနောက်ကြတယ်တော့တော့နော်ဟုတ်တယ်အဲ့တော့တော့တော့နော်ညနိုးရဲ့မင်းများလောက်ကြာလိုက်တာဟာမင်းကလေဟုတ်ပါတော့တက်တူရက်တော်တော်မေဘောကကင်းဖြစ်နေပြန်ပြီဟာဖြစ်တော့ပါဖြစ်လေငါတို့ကတော့ဆိုင်းတယ်မနေကြမနေနဲ့အလိုလိုနေအောင်ရွာစီတဲ့တယ်တချို့ကြတော့မဟုတ်ဘူးပေါ့လေအုံမုံကဘာလို့ညာပြီးတော့ပေါ့အမကြီးစမ်းနေမကြီးမင်းကငါ့ကိုစောင်းနေမိပြောနေပါလေဟဲ့အနေသားကြီးပါနဲ့မလို့ညာစောင်းချင်ပြောလေဘောကမလုံးမလဲဖြစ်နေပြီးတော့ဗျာဒီမှာတော့နင်းကတော့မကောင်းပါဘူးဟုတ်တော့ပဲပူစုမရေသူ့ဘာသူနှင်းနေပဲတော်တော်မြဲမြဲမဲ့တော်တော်ဟိုရေကတော့ကိုလူအိုက်ရသူ့ဘာသူမြဲမြဲတိုင်းမသိလား
မင်းတို့ကပြောနေကြလေတော့ဒီငါမလိုက်တော့ဘူးမမမမမင်းတို့နေငါ့နဲ့အတူတူမလိုက်ပဲနဲ့အိမ်နောက်ဖက်ကနေတက်ပြီးသွားမလားဘာလို့လဲရိုးနေပြီတော့တီးပြီးသားဟုတ်ပါဟိုကလေဘုံမျိုးတစ်ချက်တည်းရတယ်သူကငါတိန်နေခုံနေမသိငါမှားမပြောနဲ့အောင်ဟာကဲသွားရမယ်အချိန်ကြီးတော့ကဲသွားလာဆိုတော့မမမမင်းနေငါပြင်တော့ပြီပြီးမယ်ခဏလေးစားမမလောက်တော့အေးပါအော်ကြာတကယ်လေးဘူးရတာကွာဘူးရပါမယ်ဘလို့ညုံးတာမဟုတ်ပါဘူးဟာဒါမူးလို့ဖြစ်တာပါပြီးတော့ပျော်နေကြရလဲပါလားပျော်ွက်ရှင်ွက်ဆိုတော့ဒီလိုပါပဲဟာဒါမျက်ကြော်ဆွဲကောင်မြောက်ပြီးလို့ဖြစ်တာပဲဒီသူ့ကြောင့်မသိဘူးလားမျက်ကြော်ကမျက်ကြော်ကဘာဖြစ်လို့လဲဘာဖြစ်ရမှာလဲခေါင်းကောက်ကြိတ်ကြိတ်နေတာဟာခိုင်းအောင်မသိဘူးလားဟုတ်လို့လားဒီကောင်နဲ့ကိုဘယ်တော့ရေးသားသားပြောလိုက်အမပြောပြကြည့်ပါလားပါကြတော့မှာပေါ့နေမဲ့ပြောပြီးတော့သူကနေကိုကြိုက်နေတယ်ဆိုတော့ရော်ရဲနေရလဲဝေးလိုက်တော့မှပြောလိုက်ချင်းဟုတ်ပါကွာဟေ့မထုံနိုင်အာရင်ကောင်းတာမဟုတ်ဘူးကိုလူကမင်းကလေအမြင်ကတ်စရာကောင်းလောက်အောင်ကိုအာလားကိုကလေဗျာကျွန်တော်ဘာမှထုံနေအာနေလို့လဲကို
ဘောက်ကိုနေတဲ့ကိစ္စကြီးဟေးနေနေနေအဲ့ဒါဒီတိုင်းတော့မနေနဲ့နော်ငါပြောတော့ဟိုသွားငါပြောတော့ငိုမင်းတသက်လုံးတာဖက်ပြီးနေတော့ပြောမနေပါနဲ့ပြောရင်လည်းဘာမှသိမဲ့ဟာမျိုးမဟုတ်ဘူးမင်းတို့ကလည်းဟာဟောပဲပြောနေကြတယ်ဟာဘာလို့နေလို့လဲဟာကဲမြန်လို့ရမပြောနဲ့တော့ပြောလဲငါတို့ငါပြောကြီးပဲဖြစ်တော့မယ်နော်မပြောနဲ့တော့အမချော်လည်းလှုပ်ချလိုက်ပြီဗျာဟဲ့လှုပ်ချလိုက်ရင်မလုပ်နဲ့ဟမ်ငါမျိုးကိုလည်းအသေးရလိုက်ငါကုန်းခတ်လိုက်ချင်ပြီနော်ငါဟာဒါမှအသားနာခံပြီးငြင်းခံနေဦးမှာဟောဒါလာတော့မလာတော့ဘူးလေငါအရေးပြန်တော့ဝင်မယ်လမ်းကမ်းမှာပါမင်းကလည်းဗာမင်းတော့အရေးကြီးနေဆိုတော့အရေးကြီးတာဗောဦးလေးဟာကိုတနေ့ကပွဲမှာရံဖြစ်တဲ့အဖွဲနှစ်ဖွဲသလုံးကိုဆရာတော်ကအခေါ်လွတ်ထားလို့ဟာဆရာတော်ကဒေါသတွေဖြစ်ပြီးချိန်လုံးတရားရမ်းနေဖြစ်နေတာလေဟာလေဒီကောင်ကြီးကိုဆုံးမပြီးပါပြီကွာဒါပေမဲ့ဆရာတော်ကဒီလိုပွဲမျိုးမှာဖြစ်တာဆိုတာတော့သူစိတ်ဆိုးမှာပေါ့ချိန်တော့ချိန်ဦးမှာပေါ့ကွာချိန်ယုံနေမဟုတ်ဘူးဦးလေးဆရာတော်ကဆောကိုဆောဦးမှာဆရာတော်ဆောတာလည်းမပြောနဲ့လေတောင်ပိုင်းကမြတ်ကျော်တို့အဖွဲကအရက်တော့ပြီးမူးပြီးဆိုရင်အရန်ဆိုးတဲ့ကောင်လေဆရာတော်ကလည်းဒီအရက်တော့ဓာတ်ကိုမကြိုက်တာဟုတ်ပါတော့ဟုတ်ပါပွဲကြီးနဲ့မှမူးရတောက်စားရမ်းနေဆိုရုပ်ဆုံးလုံးပါလေတော့ပြီးတော့ပွဲကင်းတစ်ခုလုံးထိတ်တလန့်ဖြစ်သွားဟုတ်လေအဲ့ဒီအထိတ်တလန့်ဖြစ်တဲ့အထိဆိုတော့မကောင်းဘူးပေါ့ဒါဟုတ်လေဒါနေပေါ့ငွေလိုက်ရုံတန်ရာတော်များလားမများပါဘူးဖေရဲ့ဟိုခင်းရရှောင်းလောက်လေးဖြစ်တာပါတကယ်ဆိုရင်လေဒီထက်မကပိုကြီးဖြစ်တင်တာတကယ်တော့ဝင်းပြီးဖြန့်ပြည်ရဲ့သူ့ရေးကြဟောပြောပြန်ပြီသူကလည်းမဖြစ်တင်တာမဖြစ်ရအောင်လို့ဖြန့်ပြည်တာနေမှာပေါ့တမီးရဲ့အဲ့ဒါကိုတစ်ဖက်လူကရမ်းရမ်းကကပြန်လို့ရလားလို့အမေနားမှမရှိဘူးအမေသာနားမှရှိတွေ့ရထင်းချောင်းကောက်ပြီးအဲ့ဒီကောင်ဝင်လို့မလေးမလေးတရီကြီးအဲတရီကြီးဟင်ဟုတ်တယ်ဖေရဲ့ဟိုတမီးရမှာလေမင်းကလေးဖြစ်နေလို့နော်ဟမ်အေးတောင်ပိုင်းကဟိုမျက်ကြော်ဆွက်ကောင်လေလုံးဝကြည့်လို့မရဘူးဒီလားငွေလိုက်အောင်နဲ့ထိတ်တိုက်တွေ့လို့ဟာဟမ်တမီးကတွေ့မနေပြေးကြိုက်လေဟောဟဲ့ဘာဖြစ်နေလဲเนี่ยสกาผิดเปียอ่ะเนาะอ๋อเอ๊ะวะเพราะอูดูดูอัดดะกองเนี่ยผิดเสียล่ะอ๋อเปียวเปลี่ยนตูเว้ยไม่เมียไม่ตุ้ยอ่ะไม่หนีไหนเนี่ยลูกอ่ะเนี่ยนี่แหละมีเงียนเนี่ยตูอ๋อเอ้าล่ะจีกฤษาขွင့်ลุตินเนี่ยกฤษาล่ะผิดซะขွင့်ไม่ลุตินมาอูเอ๊ะမကောင်းမှုမှန်သမျှကိုနေ့စဉ်ရှောင်ရဖို့မလုံမီဖို့ဘုံကြီးနေ့စဉ်စုံမနေတဲ့ကြာဒီလိုဖြစ်ရဘုံကြီးအရင်စိတ်ဆိုးတယ်ပွဲလဲပြက်လူတွေမှလည်းအော်အော်တောင်းနေတဲ့အထိတ်တလန့်ဖြစ်ကုန်ကြတယ်ညချောရှင်းခဏရှင်းဖြာတပည့်တော်မှလည်းပြည့်ရှိပါတယ်ဗျာတပည့်တော်စုံမမှုညံ့တော့သူ့လိုဖြစ်ရတာပါပြီးတော့တပည့်တော်ရဲ့အခွင့်အရေးလည်းတပည့်တော်မထင်းနဲ့လို့ဖြစ်ရပါဗျာတပည့်တော်မှပြစ်ရှိပါတပည့်တော်ပြစ်ပေးပါမဟုတ်ပါဘူးဗျာငွေလဲအောင်တို့အဖွဲကဘာပြစ်မှမရှိပါဘူးတပည့်တော်အဖွဲလာလေတောက်စားမှုရစ်ပြီးတော့ရန်ကားမိတာပါဗျာတပည့်တော်အပြစ်ပေးပါဗျာအေးကို့အပြစ်ကိုကိုဝန်ခံကြရဲဆိုတာကောင်းနေအကျင့်တခုဒါပေမဲ့ဒီကိစ္စမျိုးလောင်အမြဲဖြစ်နေမယ်ဆိုရင်တော့ဘုန်းကြီးခွင့်မလွတ်နိုင်ဒီတခါတော့နောက်ဆုံးအနေနဲ့သတ်မှတ်ပြီးတော့ဘုန်းကြီးခွင့်လွတ်လိုက်ကဲသွားကြပါဆောင်းပါဗျာဘယ်တော့ကောင်းပြီဂါကြီးတို့နှစ်ယောက်နေခဲ့နော်ဘုန်းကြီးတို့ရွာလူပွဲကိစ္စဆွေးနွေးကြပါ။အတော်ဝဲပါငါအခုပဲမင်းစီလာမလို့ပါ။အော်ဘာကြီးဆက်ရှိလို့ငါတောင်းမှမလို့ပါဟာ။ငါလည်းဒီကောင်တွေကိုထိန်းတာပဲဟာ။ဒါပေမဲ့ဒီကောင်တွေကလေဟိုတော်ဆက်မှာဟာဒီမှာနေထိန်းနေဆိုရင်ရံဖြစ်ခင်ကထိန်းမှာပေါ့ဟာ။အခုကနေကောင်တွေကနေအရင်ဖို့ပေးလိုက်တယ်ဆိုတော့ငါအကုန်လုံးကြားပြီးပြီနော်။ဟုတ်ကွာငါပေးလိုက်တယ်ဆိုတာ
သူတို့အဲ့လိုလေဟိုအတီးကောင်းအကကောင်းလို့အာဆွန့်လေးပေးလိုက်တာပါအာဆွန့်ရောဟဲ့လားနင့်အာဆွန့်ရောလည်းလေနင့်လူရဲ့ကြောက်ထဲပြုတ်ကြရင်တော့ကိုမဲ့မဲ့ကောင်နေမဟုတ်ဘူးတော်တော်များများလို့ရပြီးခဲ့တယ်လည်းပြီးသွားပါပြီငါလည်းဘာမှဖြစ်ပါဘူးဟာကဲတကယ်ချင်းအဲ့အတွက်ဘာမှစိတ်မကောင်းဖြစ်နေဒီလိုနဲ့ဒီလိုပဲကွာတောင်းပန်ဆရာမလုပ်ပါဘူးကျေးဇူးတင်လိုက်တာတကယ်ချင်းဟာဟိုဒါနဲ့ညနေဘာဘာလဲဟွာလေနင်ကျောင်းဆရာမအလုပ်ခန့်စာရတော့မယ်ဆိုငါတော့မှလေနင့်ကိုအားကြပြီးတော့အခုငါတက်နေကျောင်းပြီးသွားရင်ဒီရောက်မှလာပြီးတော့ကျောင်းဆရာလုပ်မလားလို့စဉ်းစားနေအော်ဟိုအားလားကျောင်းဆရာမငါဆက်လုပ်ချင်မှလုပ်တော့မှာဟာဘာဖြစ်လို့လဲအော်ဘာဖြစ်လို့လဲဆိုတော့ငါဆဲဆမွေအောင်တော့ကလေငွေလာရအောင်ကျောင်းဆက်မတက်နိုင်ဘူးဆိုတော့ဘာဆိုင်လို့လဲဆိုင်နေလေဟာနင်မပြောပြတော့ဟိုငါကျောင်းဆရာမအလုပ်ကိုမလုပ်ရင်နဲ့နင်ကကိုယ့်ကိုတတ်တည်မယ်ဆိုဟိုရေရင်းနဲ့ဟိုခုံချမယ်ဆိုနင်ပြောရလေဟာအဲကြောင့်လို့နင်လုံးစီချင်တဲ့ကျောင်းဆရာမလို့ကိုငါလုံးရလေဟာမင်းကလေခေါင်းနဲ့ခေါင်းနဲ့တော်တော်ကောင်းတဲ့ရည်ရွယ်ချက်ပဲနင်တို့ငါသွားရမယ်တာတာကြကြနင်တို့နင်ဘာလဲရှောက်ပြောလိုက်တာလဲငါနင့်ကိုအဲ့တော့အဲ့လိုမပြောခဲ့ပါဘူးနင်ဟာလေတော်တော်အသုံးမချရတာတာငါတော့ကဲလှုပ်ဆက်မအောင်နင်ရဲ့စီမံကိန်းအမှတ်စဉ်နံပါတ်ဘလောက်ကိုဘယ်ချိန်မှလုပ်ပြီးပါလိမ့်လဲစီမံချက်တွေနားလုံးလို့အမှတ်စဉ်တော့မှတ်မလို့ဘူးမဟုတ်လားဟဲ့နင်ရလဲဘာလဲနင်ကငါ့ကိုဆောင်းနေကြမလို့မလှောင်ရဲပါအောင်တော့ငါတော့တကယ်သိကြတော့မေးတာပါတော့ပါဟဲ့ဘာမှမပြောစင်စင်မရှိတော့ပါဟဲ့ပြောပါဟဲ့ငါတို့ကအရင်တိတိလို့လုပ်ပါတယ်အဲ့ပါပြောအဲ့ကောင်ကြောင့်ပြောဖို့ထက်လေးတွေးမိရနေတာကိုအသေးအပြေးကုတ်ဖဲ့ခြင်းလားမလို့နင်ကအများအားကုတ်ဖဲ့နေကြမလားနင်မလုပ်တာတခုပဲရှိရတယ်သိလားကြိုက်ဖို့လေကြိုက်ဖို့ခင်ဗျာတော်ပြီနော်ငါမပြောပြတော့ပြောပြပါနင်အလကားစားစားမစားတော့နော်ပြောပြဒီလိုဟာအဲ့နေရာလေးငါတတော်ကိုစိတ်ဆိုးပါဟင်နင်ကမေးစရာရှိရစို့嗯你后面啊你找给啥妈咪呢没啊嘞哈把你一起有没有我一起还没把握啊没有没想起嗯没嘞你刚好也塞几要忙了好哎记笔我怎么不怎么来哪来我来你讲我来了我塞记记笔记笔来没你弄那么多呢哈，得查查去。你来呀？你看我们进不来。爸呀，来来来。我收宝了。你看我塞进去了。你来嘛？你都根本不看啥。那边表露心你谁说吗说完了你应该忙了不得比我们还没得进来应该不得比这个可是你没有拿出来那我是要让别人表露了老干嘛ဘယ်ရမှာမတည်မြဲဘူးအဲ့ဒါကြောင့်အပုတ်ကောင်ရုပ်ဆောင်ဆိုတဲ့သဘောတဘာဝကိုအခန်းစားမိနီဟာနီအဲ့ဒါလေ
ြင်ချင်တာတိလားငါပိုးလေးပြောနေစမ်းမနဲ့ဟာဒီလိုလို့ဟဲ့နေဘာပဲပြောဆက်လို့မှာလဲတော်ပါပြီဟဲ့ငါဘာမှမလုပ်ချင်တော့လုပ်ပါဟဲ့အဲ့ဒါကညာဘက်လောက်ရမှာတိလားအဲ့ဒီကောင်ကတရေတွေပါကြောက်တတ်တယ်အဲ့တော့ငါတို့ကတရေဟာဆောင်မှုသူ့ကိုချမှာဟဲ့မင်းက၆ပြီတော့ပါဆက်ပြောမှာလေဟောအရင်ကဘာဖြစ်ခဲ့ညာဖြစ်ခဲ့ပြောမှာပေါ့ဟာအဲ့ဒီချိန်မှာမြန်နိုးကဝင်းရောအဖြူကြီးချုံပြီးတော့ရှောက်လာခဲ့အခုယူမလားမယူလားဆိုတော့ဖျက်တာ၆ပြည့်อ๋ออันนั้น6ดอกเนี่ยกางาแม่ปาละมาหมดล่ะนี่แม่ปามาတော့မသိကြောက်ဘူးတော့อีปามาတော့เจ๊งတယ်ပဲนี่นะเนนูไม่ป่าวตายมีป่ะไม่เจ้ามาตองไม้อ่ะอุตาลาโนเนี่ยเลกิสะเปียวผิดดิตายตุ้มแม่มาแม่ติญัวลิงไห้กะอมวยาหลูเด้ฮะเอ้าสรุปสิกูตาละโลอสินปีตวายอีพอสินปีตวายอีพอตายเอ้าอุกกฏะสีอ่ะง้าท่าได้เลยตูรู้เปลี่ยนอำนวยได้ดิอุกกฏะโออโจจองเปียวปะยินเนี่ยไอ้เลเลอยู่ไม่รู้ง้าไปอลุลุก้าวมะล่ะตาเนี่ยต่ายมั้ยล่ะก้าวน่ะวะมิဟိုတော့လေဘာတွဲပြီးလုပ်မှာဆိုတော့အဆင်ပြေတာပေါ့သူများမဦးခင်ငါမှဖြစ်မှချင်တယ်အဲ့ဒါကိုကောင်းမှချင်တယ်နော်ဟုတ်တယ်ကောင်းတယ်ကောင်းတယ်အဲ့ဒါဆိုရင်ဒါကိုကောင်းတယ်တော့တိုင်နေလိုက်ပြီးတော့ဒီကိစ္စကိုဘုံမဟုတ်သေးချာစုံစမ်းပြီးခဲ့နော်ဟုတ်ကဲ့ပြီဟုတ်ဟုတ်ပါပြီ။ဟုတ်ပါပါ။ဒီကအတော်လေးနဲ့လာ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 ။အဲ့ဒါအတော်လေးကတခုအပေါ်ပေးတော့ငါသားတာ။ဟုတ်ပါပါ။အပေါ်ပေးဖြစ်။အပေါ်ပေးမို့နင်းလည်းလင်းမြန်းချင်းကိုလာတော့ကနေတယ်။ဟုတ်ပါရောရှိဖို့တခါအောင်လား။မင်းအောင်တတားစရာလား။ဘာအစားစားငါအတွက်ပဲတော့မှမကြံဘူး။ပြီးတော့ငါတော့မရဘူး။ငါရအောင်ကမ။ရအောင်နေချင်လား။ငါရအောင်ကော။မလာဘူး။ဟာ။ချင်လား။အမေကမေးခန့်လိုက်တယ်ဟုတ်ကိုသားလာပြန်အမလေးတွေအပ်ဖြစ်လာတဲ့အကယ်၍အပ်ဖြစ်လို့ရှိရင်အဲ့လေတွေကိုငှားခြင်းလို့ရအမမလေးအဲ့ဒါပဲ तू ကဒေါနဲ့မောနဲ့ဟေးကွာဟဲ့မင်းမင်းမဒါပဲမလားဒါမှမလားပြီးမလား तू ပြန်တော့အေးလေဟာဟာနင်းတို့ကလည်းပြောင်းကြီးပါလားဗျာဟုတ်တယ်အဲ့ဒါဆိုတော့ကျွန်တော်ပြန်တော့မယ်အာရနေဦးမင်းနဲ့ညာနိုးနဲ့အချိန်ကြီးကဖေးချင်နေရောက်ဟဲ့ဟိုမဖြစ်သေးဘူးလားဖြစ်တော်မှာလားဟင်ကျွန်တော်ဘာရှောက်ပြောနေရလဲတော်ကြဘူးအေးလူကြမှာတမျိုးထင်နေပါဦးမယ်။အော်မလေး၊ तू ကပဲပြောရတယ်ရှိသေး။အေးနေအဲ့လိုလုံနေနော်။ तू များနဲ့ထဲပါသွားနေမျိုးလုံးလေးကလစ်ကလေးအဲ့လိုဖြစ်နေတယ်တလား။ဟုတ်ဟုတ်။ခင်ဗျားတို့လင်မြရတယ်။တကယ်ပြောစကားပြောချင်းတောင်ပြောမှပြောနေဘာပြောမှမသိဘူး။အော်မလေးနေတော့ပြောနေတော့နေတော့ပြောနေတော့နေအရေးနဲ့နေတက်လွဲကြီးပဲတခါလေးဒဲလေးတွေးဆမ်းပါဟဲ့သိလား။မလေးငါထောသားတယ်နော်။နေပေါ်မှာဆက်လုပ်လိုက်တော့မယ်ငါ။ဟုတ်ဟုတ်ဟုတ်။ရောက်တော့အเจ้าဝိစာလည်းကွအเจ้าဝိစာတော့ရှိပါဘူးခင်ဗျာတပီတော့မြို့တက်ဖို့အဲ့ဒါဆရာတော်ခင်ဗျားကလာချက်လာပါအလုပ်ဝိစာနေလားကွအเจ้าဝိစာပါခင်ဗျာဟုတ်လားဒါနဲ့အเจ้าကဘွေးဘွေးကိစ္စတန်းလိုင်းစုတင်ပါဗျာတပီတော့နောက်ဆုံးနေ့ဆောင်ဝက်ဖြေဖို့အတွက်အနီးကတင်တဲ့တက်ရမှာမလို့ပါဆောင်ဝက်ပြီးွားမှာပဲဒီရွာကိုပြန်ရောက်ဖြစ်မယ်ထင်ပါတယ်ခင်ဗျာအေးကောင်းတယ်ကောင်းတယ်ကြိုးစားကွာကြိုးစားရွာမှာပညာတတ်တယောက်တိုးလာပြီဆိုတော့แน่ๆคงมาหมดอ่ะติ๊มมาพะตะบี้เราမျိုးตัวเองเสียรพะอะนี่เนี่ยบ่ไม่เหมเลยโหลลาเม้งลาชอกกันมาเด้อ๋อบ่มาถุยๆไม่เสียไม่ရှိပါဘူးโฮเทลတော့อ่ะပဲยัวงะออမျိုးเตะโหลมาเสียชื่ออ่ะหมาท้าပြီးသွားอ๋อดาเนี่ยเมเจ้าเนี่ยสัมบูบ้วยเนี่ยสรอก
ရွာထီးတင်ပွဲဟောမိကောင်းပါလေနော်မိပါဗျာတပည့်ရောအမိပြန်လာမှာပါဗျာအေးအေးအေးကောင်းတယ်ဘွယ်ကဲမင်းသွားလို့ရသွားလို့ရပြီဘာမှရှိနေလဲမရှိတော့ဘူးအေးတကားလေးကြမ်းမှာပါဒီချမ်းသာပါစေတကားလေးရဲ့ရွေးချယ်အောင်မြင်ပါဘူးအယူသာဟေးတဘိုးရပါတော့လေငင်းလို့ရတယ်လားလာရောက်မှာလာရောက်မှာလေတော့ငင်းရတာလာရောက်မှာလာရောက်လို့နေအဲ့လာရောက်ဆိုတဲ့ကောင်အငင်းလွင်းနေတာနေ့တင်ကြံရစ်ဖြစ်မှာကောင်ဘာဖြစ်အောင်မရောက်ဘူးဟာလူချင်းတာလဲလိုက်ချင်းနေကိုအော်တဘိုးပြောတာဟာမင်းဝိုင်းမသိချင်ချင်သမားသိချင်ချင်သမားအဲ့ဒီကောင်ကခြေသွဲလက်သွဲကငါသိတယ်ကျောင်းမျက်လုံးကမရိုးသာဘူးမျက်လုံးကလဲထွက်နေတော့မျက်လုံးလဲနေတော့တော့မြင်တာကျုပ်မတွေ့ဘူးတော့ဟောမျက်လုံးကအကြီးလဲနေတာမျက်လုံးကဘူးမျက်လုံးဘူးမျက်လုံးအဲ့ဒါကိုပြောတာအေးမောင်ဝင်လာရ။ဤစီနဲ့ဘယ်တော့မှာ။ကျွန်တော်ရွာတောင်မရဲ့နားရဲတစ်ခုသွား။ဟုတ်သားပဲ။အေးအေးအေးငါလည်းလိုက်ခဲ့မယ်။ဟုတ်ကဲ့ဟုတ်။ဒီကလေးကသူ့မိဘတွေအတွက်တက်ကိုရက်ရွာအတွက်မွေးလာတဲ့ကလေးဆိုရင်ပိုးမှန်လိမ့်မယ်။ဖင်ပေါ်လိုက်တာလည်းပဲပါမပါရလားလို့တော့အုံမရရည်။ဟုတ်။ရှင်းရလေးစကားပြောလိုက်ရင်ရှင်းရတယ်အချီနဲ့။ဥပမာတွေကလည်းများမှများမင်းဖင်မပါလို့ရမလားတော့မင်းရတဲ့တဖြည်းဖြည်းနဲ့ငွေလာရောင်လို့ဖြစ်လာပြီနှုံတုံတုံအတတနဲ့ထုံထုံဆိုတဲ့အသံတော်မြည်နေပြီဟုတ်လားကျော်ရင်ပို့ဆိုးလာပြန်ဒါပဲငါတော့မင်းကိုချစ်ပါတယ်အဲ့ထုံထုံဆိုတာပိုးတော့ချစ်သေးတယ်ဘာရင်းညတလောက်ချစ်နေရတာလဲဦးလေးလာပါဦးပါပါငွေလာရောင်ကြောင်းပြောနေကြဟာအဲ့ဒီကောင်ကြောင်းပြောမယ်ဆိုရင်တော့မှုံတုံတုံဝါတာတာလေးတော့ပါမဖြစ်မှာနော်ဟဲ့ငါကြောင့်ပြောပြန်ပြီ။ဩပြောပါစီခွေဟုတ်တာပြောတဲ့ဥစ္စာပဲ။ဟိုသူတို့မျိုးရိုးလိုက်လာလေတို့တော့ပြောရင်ပြောလို့ရတယ်ဗျာ။ခီယူမအီယူလေ။ဟုတ်တယ်ဟုတ်တယ်။ဟင်ပြောလေပြောစီရပဲဒီ။မင်းတို့ကမတိလိုက်မမီလိုက်လို့နေမှာ။ဆွေနဲ့မျိုးနဲ့ကိုဖြစ်တာတော့။ဒါပေမဲ့ဘယ်သူမှလည်းမထိကြိုက်ပါဘူး။သူ့เจ้าနဲ့သူပေါ့လေ။ဟောမထီတော်မထီကြိုက်ဘဲတွေးလေရဲ့ဒါပေမဲ့ဒီကိုပြောပါများလေစိတ်တုံတစ်ခါလဲထိုးထားလိုက်ချင်တာတကယ်ဟုတ်ပါဟုတ်ပါဘာပဲပြောပြောတို့ကတော့သဘောကျတယ်ဗျာဟိုတမက်တော်မဆိုဒါမျိုးတော်ချင်တာတော့ပဲအဲ့ဒီကောင်လေးအခွင့်အရေးတော့ကြိတ်ပါလားအဲ့ငါအကောင်ပြောနေတာညင်လို့ရဲ့အေးအဲ့တော့ငါတခုတန်လိုက်အောင်
你不是给他了，你搞哪段？来来来来来，你说，他，我丢不没？你我把路打嘞！哦，你那哈把路了，俺你要丢不了了。我这他妈弄的嘞！哎呀，你把路的呀嘞？哎呀，恁好处理哈？我他妈叫哪段？你们明了？ 俺没骂的哈，哎呀嘞，俺俺没有把路变过。怕我身上的嘞，我让俺他妈我吃两口多，你出门了嘛不？我出，出来，俺没有。俺俺俺没有出门路啊，身上的呀，还太美嘞。太美嘞，我让你把钱拿来，他老没有出来哈。你吧哈，你这样好吧嘞，都没说嘞，都没说，来家路行了，都不要么打我媳妇嘞。 下面的，啊，俺你叫，回来呀，受不了了，你俺你俺你，不，我先赔。啊，赔不了没啊赔，俺你有故意没有？没故意的，你赔了，没赔了，他说了，你赔，受不了了，哎，亚诺。 老家好哩，是干么事？明天还得去旅游。嗯，那你这里没事干么事的？我偏要弄阿弟弄阿来不是的，约了。嗯，你这个还得给搞没么路啊？走呢？该没没把没路。好的了，阿哩，到表里这个地方了。好的。哦，到阿哩哩，我那样我都不好家来，是不啦哩？你路路没有，怎么到阿搞嘛呗？路表阿哩。好的好的，阿罗把别。阿是路来哩。 来，没啥味了，没啥味了。哦，这边咯，天天吃米饭的，一边啥的。哦，一边啥的也没落吧？木，讲嘛啥嘛偏嘛不，咱们也有啥不打不的，谁的米米，未来让你们啥都不买别。听到没？你们这里阿龙，你身体咋样？哎，没别没东西，路线都走不着，啥子的涨价了。都看伢们嘞。 谁伢老伢说着没得交代大伯伯，罗某没事吧？我偏，这边的话，天天没老忙，说了天天就比手里好偏。这个嘛有没苗？没搞完啦，账本没有打上多加的。你搞嘛来偏？这卡子里对头里把里撇的，来不要，差牌号干嘛没事吧？我偏。哦，没有嘛？哦，谁伢老账没有撇的账？这边的可能跟他表白的也偏。哎哎哎，这嘛也搞那说因为。 今天办的话，现在叫我读的卡拉西亚木路话务，叫我那文化哦，这个嘛有来呢？对嘛别？给，回来呀，等你把啥个？对嘛别？ 你那个不同意讲，我生日搞不嘛？我二十岁，不同意讲，因为那样对的嘞。俺是看那个什么的。你也不能弄了，你弄，因为那样可能很难见嘛嘞。干嘛嘛嘞？他我不嘛难见了嘞，多少人我难见的，你弄了。我们嘞，我们嘞，我这里你要是干嘛嘛，我们表演呗呢。我嘛的嘛嘿，难见的算没有喜宴呢。多少嘞？俺也是俺看啥子不对的嘞，证明了呢。俺也是有难见的啵。你把哈，俺老婆子都出来。 你要来领，我那样能同我一面，对面，怕叫我们家姐嘛表姐么了。
ဒီမယ်ငွေလာရောင်ညနိုးကခုချက်ချင်းလာခဲ့ပါလို့ပြောလိုက်တာနဲ့မပြေရတယ်မနားနဲ့မတလားညနိုးဆောင်နေအမြန်ဆုံးလာခဲ့လို့ပြောလိုက်နော်ဟုတ်ကဲ့လားရှင်ဟုတ်ကဲ့ပါပြောလိုက်ပါမယ်လဲသွားပြီအော်မေယုံမေယုံမင်းဒီခါညလုံးလုံးစက်ပေါ်ကဖတ်လို့ရတာဟုတ်ကဲ့ပြရပါလားဒီမှာဟာငါတို့ကလေကျိုးပြီးပြည့်တယ်လို့ဟာလားချောက်ရှိပါနင်တို့တော့အသာမမ်းလာမသိဘူးကြက်သွားတော့ဒါပဲนี่ก็ขอเลยบาเปียงหมดเลยงานนี้เอาละมาจริงๆเสียอ่ะมาอ๋อเฮ้ยได้อ่ะငါအိမ်မလေးပြဿနာတက်နေဟာဘာပြဿနာတက်နေလဲအဖေနဲ့မိရလေငါ့ကိုယောက်ျားပေးစားအောင်မယ်ဟမ်ဟုတ်လားနေကိုဘယ်သူနဲ့ပေးစားမှာလဲငါတို့ရွာပဲလားဒါမှမဟုတ်တခြားရွာလားဒါမှမဟုတ်မြို့ပေါ်သူနဲ့ပေးစားမှာလားဟမ်ဘယ်သူနဲ့ပေးစားမှာလဲဟိုဘယ်သူနဲ့ပေးစားမယ်လဲငါမသိဘူးဟာငါလေးစိတ်ရညှင့်နေရပဲသိရဲ့ไอ้ตะทีจ๊ะจ๊ะจิเลยงอกคงเอาตัดเตยจินะฮะเอลุเมียวไม่หลบบ่านะฮะเนี่ยแหละเอ้าสงฮะพาลงมาแล้วลูกกูไม่ชิมนี่ตัดเตยไปเยี่ยวนั้นมางาวินให้มาล่ะตะเกซื่อเองเลยงามาชิดูชิแกเองเลยก้าวๆเนาะเอ๊ะอะล่ะห่อตาเว้ยอ่ะโหเน่มาชิดูชิรู้สิอะสิ้นเพียดาเว้ยเนาะငါမတိုင်မြင်စရာဆိုလို့နင်းမရှိရဟာနေငါ့ကိုကူညီပါလားငါလားငါမသာတကယ်ချစ်သူရှိလို့ရှိရင်လေဒီပြင်းနဲ့မမီကိုငါချစ်ချင်းကိုဖွံ့ဖြိုးနိုင်မှာဟာငါမတကယ်ချစ်သူရှိရင်တော့ငါဒီပြင်းနဲ့မမီကိုမညာချင်ဟာနေနေငါ့ကိုကူညီပေးပါလားအေးဟာသာကူညီမယ်။ငါနဲ့ကူညီမယ်ဟာ။နော်။ငါတကယ်ပြရနော်။တကယ်ပြောတာပေါ့ဟာ။ငါနဲ့ဘယ်တော့ညာဘူးလို့လဲ။သူမင်းကောဘယ်လိုကူညီမှာလဲ။မင်းတို့။ဒီငါ့ကိုရေခံပေးမှစောင့်ရအောင်နော်။ဘာလို့လဲ။မညာလေ။စောင့်မတာစောင့်ထုတ်ပြီ။ငါပြန်လာခဲ့မယ်။စောင့်နေ။ตุงอ่ะโตคายคู่ปี้ทําแม่ปู่แม่หึอะสวยงาบลูลงอ่ะมะเลยတော်ပါသေးရဲ့ဟာငါတိကျပြပြလိုက်တာဟာဟင်ဒီဘယ်သူ့ကိုပြပြလိုက်တာလဲဒီအဖေနဲ့မေဦးလေဟာအေးဟုတ်တယ်ဟာငါတိကျကိုပြပြလိုက်တာဒီလိုဟာထိုင်စမ်းမောထိုင်စမ်းမောဘာဖြစ်လဲပြန်စမ်းအောင်ဟိုခိုလေးဟိုခိုလေးဟိုကျွန်တော်ပြောချင်တာဟိုပါလေနင့်တို့ကလေဟိုသူယောက်ျားမယူချင်တဲ့အကြောင်း
ကျွန်တော်လာပြီးတော့ပြောပြတယ်ဗျာအဲ့ဒါနဲ့ကျွန်တော်လည်းဟိုဒီကိုအချိန်မီလာပြီးတော့ပြောပြတာပါဟိုဒီကိစ္စလည်းအချိန်မီကြားမှာအချိန်မီပြောမှာပဲဖြစ်ပါတယ်လူဆိုတာတဲ့ဟိုကိုလံကိုရွေးချယ်ပန်းခွင့်ရှိတယ်လို့ကျွန်တော်ဖေကအဆုံးကြီးကျွန်တော်တစ်ဖက်မှာဆုံးမှာပါဟုတ်ပါဘယ်ကောင်းမှာလဲဟုတ်ဟိုအရွေးမသွားလို့တော့ဘဝအဖက်ဆယ်လို့မရအောင်ဝမ်းနဲ့ပလက်ဖြစ်ရမှာဟုတ်တာမဟုတ်ပါအရွေးမသွားလို့ရှင်ဘဝတလျှောက်လုံးမှာကားနေအောင်ပြင်ထားတဲ့ငရှင်လို့ဟာမင်းလောက်တောင်းနေငါအိုးနေခွနေနေပြေကုန်ပြီဟဲ့ကလွန်ရင်တော်တော်ပြောစမ်းကွာငါလှုပ်ပြီးတော့မင်းဟုတ်ပါတော့ကျုပ်ပြန်စိတ်တူလိုက်တာပါရို့ဆွဲတော့လိမ့်လိုက်ခြင်းဘာလို့ပြောခြင်းမှမသိဟုတ်ကဲ့ကျွန်တော်ပြောမှာပါဟိုအခုပြောချင်တဲ့ကိစ္စမျက်နှာကိစ္စကိုပြောချင်တာပါဟိုမျက်နှာကကျွန်တော်ပြောတယ်ဟိုအင်အားတဲ့ယောက်ျားအတင်းပေးစားတော့မယ်တာသူအဲ့ဒါယောက်ျားမယူရင်သေးဘူးတဲ့အဲ့ဒါကျွန်တော်ပြောပြတယ်ဗျာပြီးတော့ကျွန်တော်လည်းအကူအညီတောင်းတယ်ဟာအခုကသူအရန်စိတ်ညစ်နေတယ်ဟိုကိုကလည်းအရန်ကိုတတ်သိချင်နေတယ်တဲ့ဟာအဲ့ဒါကြောင့်ကျွန်တော်အခုလိုမျိုးပြေးလာပြီးတော့ပြောပြတာပါကြီးတော်ကြီးခင်ဗျာကောင်မလေးဘာရီအယူထားပြန်ပြီလဲမသိပါဘူးနဇွန်နှစ်ဖျားကြားပြီးတော့ကတွေ့ရရင်ရှောက်လို့ဒီမပါလဲပြောစမ်းတော့မြေမြေဟုတ်ကိုလေးဘာမှစိတ်မပါနဲ့သူရှင်းနေတာကျွန်တော်သိပါတယ်ကျွန်တော်ကသွားပြီးသူ့တင်ချာဖျက်ပြလိုက်ပါမယ်နော်ကိုလေးလည်းစိတ်မူတယ်သူဘာမှမသိဘူးဟုတ်ကဲ့ကျွန်တော်သွားပြောလိုက်ဒုက္ခပါပဲနေမဖြစ်လို့ရှင်ပြီးတော့ပြရလဲဟာငါအခုမှတကယ်ကိုတေးချင်းစိတ်ပေါက်သွားပြီဟာဟာဟဲ့မသိပါနဲ့ဟာနေမလို့တေးရမှာလေဟာမသိချင်းပါနဲ့တေးရလေဟာတေးစာပြောပြခဲ့တာအခုဆိုလို့ရှိရင်မိမိပါတွေကနေကုကုကိုတက်တေးမှာဆိုးလို့ဆိုတော့အရန်ကိုစိတ်မူနေကြတယ်ဟာအာတော့ပါပြီဟာမင်းရလေဟာကူညီလာမှာနေမကောက်ကူညီတောင်းပြီးဝေးလိုက်ရဒီငါ့ကိုသွားမယ်ဆိုနေဖြစ်တော့စောစင်ငါ့ကိုမပြရလေဟာဒုက္ခပါပဲအိမ်ရောက်တာနဲ့ငါ့ကိုတက်ချရမယ်ဒီပါမီလောက်တော့ဘာနဲ့ကိုချပီးသွားလောက်တာလေဟဲ့နူရေငါငါနူစင်စနာနဲ့ခုတာဗျာနင်မဆောက်ပိတ်တာငါဘာဘာလာပြောမနေနဲ့နင်တောင်ငါမစားချင်ဘူးအော်ဟဲ့ကိုရေအလောက်တော်ဝင်ပြရဟာဒီတဲ့တော်ဆိုးသေးတယ်ဒီကောင်ကအပြေးသွားပြောတော့ညာနိုးတော့မိပါတယ်လေအကုန်လုံးကြောင်တောင်ဖြစ်ကုန်တာဗောဟိုဘက်ကမိပါအများကဒီကောင်နဲ့သဘောတူထားတာလေအဲ့ဒါကိုညာနိုးစင်တော်ကိုအုပ်ကြီးမှပြီးလုံးကြိုက်တာကိုလွယ်လွယ်ကိုရှင်းလူငွေလာရောင်လေခေါင်းရောကောင်းတယ်လားအစ်စပင်းနေတော့ပေါင်နေတာပဲဟောတော့ရအောင်တော့မလာလို့နေတယ်ဟာအေးဟုတ်တယ်အဲ့ဒါစဉ်းစားကြပါကိုအဲ့အဲ့နဲ့မြန်နိုးအိမ်ရောက်တော့ဘာဖြစ်သွားလဲ။ဟောအချင်းခံထိတာဗော။နောက်ဆုံးတော့မြန်နိုးကလည်းငွေလာရောင်ကိုပဲပုံချပြီးဖြည့်ရှင်းလိုက်ရတာဟေး။ဒီကောင်ကြောင်တောင်တောင်နဲ့လွဲနေတာကိုသိကြတဲ့အကုန်လုံးကိစ္စပြရရော။ဟုတ်လေကို။ဟေး။ကျွန်တော်ကရီရလဲကျောင်း။နင်နေလောက်ရင်မလို့ထားတော့သွား။ဟာ။သူကဘယ်လိုသွားမလဲ။အိမ်သားလေးအိမ်သားနင်တလောက်ရင်နေမလို့နင်ထွက်ကြကုန်ပါ။ဟောတော့အရင်ဖြစ်တာပါ။ကုန်လုံးကဖြစ်တော့ပါ။နင်ကြောင်သိပါလေ။မီချိုဟမ်အားတစ်ခုစဉ်းစားမိတယ်ဒီကောင်ကိုဓာချင်းချင်းပြီးဇွတ်လုပေးလဲကောင်းမလားလို့အေးဟုတ်တယ်အကောအခုတော့မြတ်ကျော်ကိုကြုံမတွေ့ပါလားတော့မြတ်ကျော်မျိုးတက်သွားတယ်လေသူเจ้าကိစ္စပဲဗောအေးဟာအဲ့ဒီเจ้าပြောတိုင်းငါငွေလာရောင်ကိုစိတ်မကောင်းဘူးဟာဒီကောင်ပညာတော်ရဲ့သားနဲ့เจ้าဆက်တယ်လို့မရအမေကိုလည်းစိတ်မချဘူးအဖေကလည်းဆုံးဆိုတော့ဒီကောင်ကเจ้าဆက်တယ်ဖြစ်ရင်ဟောငွေလာရောင်ကเจ้าဆရာဖြစ်မယ်ညံနိုးလေးကเจ้าဆရာမှာဖြစ်မယ်ဘလောက်ကြည့်လို့ကောင်းဟုတ်တော့ဟုတ်တယ်မချောရေမချောရေဟောဟဲ့လာဟဲ့လာမချောအမေကခိုင်းလိုက်လို့အဲ့ရွာနောက်ဘက်ပိုင်သွားမယ်အဲ့မချောမှလိုက်ခဲ့ပြီအားလိုက်ပါပါမြန်တွေကိုကနောက်မှဆက်ပြောမယ်ကျုပ်အဖော်လိုက်သွားတယ်အေးလိုက်မယ်လိုက်နောက်မှတွေးပြီးရီးမနေနဲ့နော်မလေးတော့လေလာရောလာမယ်လာမယ်โอเคตาဟုတ်ကဲ့ဟဲ့ตาပဲသွားလိုက်တော့เนาะအစားတော့တော့အမေသွားမလို့ပဲခေါင်းထဲမှာနောက်တောက်ဖြစ်လာတယ်ဟာအမေရလေဗျာမဖြစ်လို့လဲตาရယ်ဘာမှဖြစ်ပါဘူးဘာမှဖြစ်ရမှာလဲအမေဘုမှန်ပြောစမ်းညနုံးလည်းဘာဖြစ်တာလဲဘာမှဖြစ်ပါဦးမေဖ
ဖြစ်ပါတယ်ငါသားလေးကြောင့်အမေအသိဆုံးခိုင်းသွားခိုင်းလိုက်တာနဲ့အခုသွားမလားဆိုပြီးချက်ချင်းကောက်ထားသွားတာလေမဟုတ်ပါဘူးမေဟိုသားအခုသွားဆိုလဲသွားပါမယ်ဟိုလေသားသားမျက်နှာနဲ့ရှင်းပြထားလို့မေသားရေမျက်နှာလေးကချစ်စရာကောင်းပါလေငါသားစဉ်းစားကြည့်စမ်းဒီရွာမှာဘဲကာလာသားတွေနဲ့သူအရောတော်ဝင်ရှိပြီလို့မျက်ကြော်တော့သူအရောဝင်ပါလိမ့်မေဟာလေငါသားလေးကသူ့ကိုမနာလို့ဖြစ်နေတာမဟုတ်ပါဘူးမေတတ်တော့မယ်အော်မေဟိုသားဘာသားပြောရမှာလဲအမေနေမကောင်းလို့မလာနိုင်တဲ့အကြောင်းကိုပြောနေလင်းငါကိုကိစ္စကိုပြောပေါ့ငါသားရေအမေတို့ကလင်းငါလုံးမှာပဲစားဝတ်နေပြေးလေတော့မှာပြီးစရာအကျွေးတွေလည်းရှိသေးတယ်ငွေဆိုတာဟုတ်ဘူးအေးအေးအကျွေးရအကျွေးပဲအော်ပါဥက္ကဋ္ဌအယောင်လူကြီးတွေမရှိဘူးဆိုရင်ညနှုတ်တွေ့လဲညနှုတ်ပဲပြောခဲ့နော်မေဟင်ညနှုတ်ကိုပြောလို့ပြီးပါမလားပြီးတာပေါ့ငါသားရေလဲစရင်ကိစ္စသူသိတာပဲတားလေးသူနဲ့ရန်ဖြစ်တာလူတယောက်ဖက်မသွားချင်ဘူးဆိုရင်ငါအိုးခေါ်တာဟုတ်ပြီလားဟုတ်ကဲ့မေအဆောသာကိုကိုခေါ်ရလိုက်မယ်နော်တော်တော်တော့ကဲတော်တော်ကြောင်ပြောနေလား။ဘာလို့ပြောနေရလဲ။ကျွန်တော်ကြောင်ဘာပြောတာရှိလို့လဲ။မတက်ကဗျာကျွန်တော်ကြောင်ပြောပြီးဟားတိုက်ယူမှရှိရပဲ။အာမဟားပါဘူးကွာ။ငါတို့ကမင်းအကြောင်ဘာဟားတိုက်เสียရှိလို့လဲ။ကဲလိုင်းကိစ္စကိုပြော။အဲ့ဒါပြောဆိုပြီးမယ်။တူတူနဲ့လူရင်းရအောင်ပြောနော်။အာကိုရတယ်လှုပ်ပြန်ပြီဗျာ။ဟုတ်ကျွန်တော်မျက်နှာပြောတာရှိလို့ဗျာ။အဲ့ဒါကျွန်တော်တယောက်တည်းตุเน่มาပြောရင်လို့ကကိုအော်အပေါ်လာခွာဟာဘုရားဘုရားမင်းရာရာစားစားကွာမင်းကမျက်နှာကိုမတော်တော်ပြောရင်ငါဘာပါနေတာဆိုတော့ငါဘာပြောခံထိမှာဗောအာကိုကလည်းတမျိုးဗျာကျွန်တော်မျက်နှာကိုစကားကောင်းပြောမှာပါဗျာအေးပါဟုတ်အော်မမျက်နှာလည်းလာပြီအတော်ပဲမျက်နှာရေဒီမှာငွေလာရမနေကိုစကားပြောเสียရှိလို့တကယ်ပြောပြောပြောဘာရှောပြောရောပြောလိုက်နေနေရတယ်ဘာပြောเสียရှိလို့လဲပြောနေပြောမယ်ဆိုပြောเสียရှိရင်ဒီမှာသာပြောမယ်လေအလေးအလိုက်သွားလိုက်အရေးကြီးတယ်လေ။သွားကိုလာရောင်းလေးမှာစိတ်တော်လာပြီ။သွားပါစို့။သွားလေ။အမေ။သွားပါလေ။အမေ။ဟေးအောင်ကြတော့နော这卡刚刚标进一标，这路一标进了对比的嘛。啊，你们标咋去了吧？啊，标没了。啊，他标进哪里？他没呀。爸去了嘞？你也爸去的？ပြပြောလို့လေဘာလဲဟိုနင်ကငါနဲ့ကိုပိုကြရဲဆိုပြီးရှင်းလေးကိုသွားထောင်ထားရမလားဒါမှမဟုတ်ရင်နင်ကလေဟာငါပြောတဲ့စကားစောနားထောင်စမ်းပါဦးအဲ့ဆိုလေမမြန်ပြောဟာငါစိတ်မရှိတော့ဘူးအေးပါဟိုလေငါခင်ဗျားနေစပြီးပြောရအောင်စဉ်းစားနေရဒီတကောင်မဖြစ်မနေဖွင့်ပြောမှသိကြရဲ့ပြောမှကောင်းကောင်းတင်ရစာပေးပြလိုက်ဒါဆိုလည်းမပြောနဲ့ရောလေဟာမပြောလို့တော့မရဘူးဟာပြောမှရမှာဟာနေလို့တာလည်းဟာအကုန်လုံးရှုပ်ကုန်ပြီဟာငါဘာပြောမှတော့မသိတော့ဘူးဟာနေ့ကလည်းကိုပြောစင်တာပြောရမြအလွဲလေနင်းနင်းရင်ထဲမှာရှိရဲ့ဟာကြီးအားလုံးကိုဖွင့်ပြလိုက်ဒီလိုဟာအခုဥစ္စာလေးနားမယ့်ကိစ္စဟာ
ားပြီးတော့တော့ဟာဟုတ်တယ်ဟာငါမရတော့ပြောတယ်ကိုပြန်အပ်ထားတဲ့လေကားကြီးကောင်းလို့ငါအားပြီးတော့လုပ်ချင်တယ်ဘာနဲ့ကောင်ပြောလို့ပါလဲဒါပဲနေကိုပြောလိုက်ရတယ်ငါကဟိုနေစင်းအားလို့ဒီတိုင်းလာนี่อะไรตลอดเสียเปียกโหกองเนี่ยกองดีมาဝင်ล่ะยาน้าบ่เลยนี่ง้าบ่าจ้องเนี่ยมาบ่าต้วนมาบ่าบ่าลาเปียกเสียไม่รู้หรอกฮะอะแป๊บไม่ใช่ง้าบ่ไปโดนน้าทําดิเฮ้นี่คุณน่ะง้าก็เปียกเกซาง้าเผ่ไปตั๋วเปียกง้าบ่าบ่าลาเปียกนะง้าไม่ติดอูนี่ง้าบ่าบ่าเปียกมาเลยโหตะแท้กูบ่าบ่าเปียกมาเนนุคนเนี่ยไหนก็เกซาเจอแล้วดิဘလူပြုံးနိုင်နဲ့စိတ်ကူးပေါက်မြို့သွားခြင်းရတာတော့တမိမရေးကြည့်တဲ့ကိစ္စရှိလို့လားဟိုမရှိပါဘူးဘေဘီဟိုလေးတမိကဟိုဒေါ်လေးကိုလွမ်းနာနေပြီးတော့တမိလုံးရှောက်ထားတဲ့ကိစ္စလေးအဲ့ဒါအကျိုးအကြောင်းလေးလဲစုံစမ်းခြင်းလို့ပါကောင်းလားတော်တော်ညီမျိုးကိုသွားခြင်းတာတခြားအကြောင်းတော့မရှိပါဘူးနော်မင်းရလေမင်းရလေကွာဟိုတို့မြို့ကိုပေးเสียပစ္စည်းလေးတွေရှိသေးတယ်မလားလူဂျုံမကောင်းတာနဲ့မပေးပဲထားထားရတာအဲ့ဒါသမီးနဲ့ထည့်ပေးလိုက်ပြီးသွားရောပေါ့ဟိုသမီးအကြေးတော့လုံနေတယ်နော်ဟိုအဖေကအင်ကိစ္စတွေရောရရွရွာကြီးကိစ္စတွေလည်းရှိသေးတော့ညီမတယောက်တည်းပင်ပန်းနေလိမ့်မယ်ဟိုသမီးလေစင်းစပါးစင်းနေလောက်အောင်မနော်ဟုတ်ကဲ့စိတ်ချပါအဖေဟိုသမီးမကြပါဘူးကဲဒါဆိုလည်းသွားပြင်ဆင်တော့လေဟိုငွေတော့လူတလောက်ဗီဒီယိုထဲမှာယူသွားလိုက်အဓိကကတော့လှုပ်ရှားထားတဲ့ကိစ္စကိုသူသူချာချာစုံစမ်းခဲ့你呢我嘞啊路口刚刚考跑步啊你有没有刚刚考完没哈对吗你弄来路里面都没有带娃娃的了好的啊你叫我做妈妈好的我来陪谁干嘛了哈他们都没有多啦我叫几次他们骗你嘛都叫那多少事嘛เออโหดเด้โหมาบ่เนี่ยแหละโหมาตัวแม่จนได้ปูโอเคจริงโอเคมาบ่โหล่ะเนาะอ๋อเออโหดอ่ะบ่ให้งาแม่นี่ดูดิล่ะตัวนี่မျိုးมาแม่จนได้ตุยไปแต่สะโต๊ะใส่นี่ตั้วออกมาแต่พี่ก็ยุชินแล้วจี้ออกมาก้าวโอเคแล้วสู้ออกมาพี่ก็เฮ้เบลแล้วไม่ตีตั้วเสียเลยอันตรายเลยแต่ตัวซีซั่นนี่ไม่เอางาดาไม่หมั่นมีดอกเนนุบอกว่าก่อมีล่ะเฮ้เนี่ยบาแล้วถ้าจาจะเนนุล่ะงาไส้โตล่ะอ๋อเอ๊ะนี่แม่นูจังไม่จ้าจินโหล่ะงาไม่ပြောတော့ก้าวมาเนาะแค่เนี่ยเลยเมนูจ๋าจะมาไม่ออยงอจ๋าละออเลยออเลยออออกมาพี่เลยเมนูเมนูบ่หมูจ๋าอย่าเปียวนะต่อๆๆเออ
ตาเซงตาไปเลยมั้ยเนาะพี่ๆๆๆตาไปเลยตาเลยตาตาเลยอเมมาเย็นจะเข้ากับปีทาได้ซีรีส์ชื่อดีเลยไอ้ซีอเมตอกทาเลยโดยจังนี่ตะตาตาบ่มาตายอ๋อตาโหเสียรอเสียขอลุกไล่ดิเสียรอบ่ไม่อุ้มเลยไม่ติดตั้วได้เนาะตู้เป้วันเนี่ยแชร์ปิ้วลูกเคสาก็ขึ้นมาบ่พี่ ชาวเมียตาพี่มาไปตั้วเลยมั้ยนี่ขนาดเปลี่ยนเลยเนาะมีโนอาโลงามาราพี่เนาะอัตตนันโซตีคันเปียวกูบักก็ไม่ลုံเซินเนี่ยยัวเเละมา ပြောဝဲရွှင်ပွဲလုပ်တိုင်းရံပွဲပပလာတို့ထင်သွားမကောင်းဘူးအင်းအင်းဟာကိုလိုက်ရောင်းလေတောင်းမန်းကုန်လေဂျိုကြွနေရတာဗျဟုတ်တယ်ဗျမင်းပစတဲ့ကိုရေးလိုက်ထည့်ရမ်းရင်နေကြတာဒီနှစ်တော့မဖြစ်တော့ပါဘူးကွာဘာလို့လဲဆိုတော့ဆရာတော်ဖះကလည်းခေါ်ပြီးကြိမ်းထားပြီးပဲဟုတ်တော့မလားကြိမ်းနေကြိမ်းနေရှိမှာပါဗျာခင်ဗျားကြော်လို့ခွဲထင်းနေနေမှမရှိတာအင်းအမင်းပြောမှာငါတတိရတယ်ကွာမျက်ကြ
အဲ့ဒါပဲဒါလည်းပြောဖို့ကောင်းပါတယ်ကွာရွာလည်းစီတယ်ပြီးတော့အလှလည်းမင်္ဂလာရှိတာပေါ့ကြားတဲ့သူကလည်းပီတိဖြစ်တာပေါ့ကွာကဲပါမင်းတို့ငါပြောတာသတိထားကြဟင်ရန်ဖြစ်တယ်ဆိုတာဟိုလက်ဝဲကြီးပြတယ်လို့တယောက်တည်းလက်ဝဲကြီးပြလို့ရတာမဟုတ်ဘူးကွာသူ့ဘက်ကိုယ်ဘက်ချိန်ပြီးတော့ပါပြဿနာဆိုတာဖြစ်တာအဲ့တော့ကွာကိုယ့်ဘက်ကနေပြီးအတက်နိုင်ဆုံးရှောင်းအခါသာလို့ရှိရင်တော့ဘသူကအတင်းကြပ်ကြီးပြဿနာရှာမှာလဲဟုတ်ကဲ့ဆက်ချောက်回来呀喂哎呀回来呀伊勒伊勒耶啊伊勒的是吗啊大哥看了没有哇就这起来吧走走走伊勒伊勒伊勒耶伊勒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 哭了没有过了过了老王，老王，把伊丽放起来，听他话了。哇，明天来玩了嗦。嗯，伊丽，伊丽，放起来，伊丽，伊丽，等等，你叫我通话不要？放起来。伊丽，那边是哪里？哦，我来抓你。那个木木木拉呀，木拉呀。哪里没对付？那下里抓你。你，你妈看哪里了？明天来了，明天来了，明天来了，过了。我完了，我这一
ไอ้เจ้าลูกพี่ทํามาหมดเว้ยนี่ใส่กูทิ้งมาเนาะนี่ใส่ตั้งไหนก็ต้องทิ้งหาซะมาเราเลยชื่อนี่ล่ะเว้ยกว่าเออชื่อกูทิ้งดีกว่านี่ไม่น้องใส่เปียงไม่ต้องมาเลยกว่านี่ไม่บัวกูก็ไม่ต้องมาเออไอ้ไม่ได้อ่ะมารู้ดิอ่ะนี่บ่มาเนี่ยหนูหนีแกจ้ะมารู้สึกเอานานแล้วบ่มาไล่เอาเอ้นี่ใส่กูผีว่าน้อน้อง ถ้าว่าเจนอะไรก็ไม่ติดหรอกเข้าไปเลยเสียบาเพ็ดตัวอะไรเสียอติอ่ะเดี๋ยวที่ไข่เนี่ยฮะทุกข์ว่าเสียจนกูดูกันมาเสียเสียตุ๊กเล็กอ่ะเปี่ยวตัวมันไม่รู้มากูไปลงยาลงแล้วเสียพี่พี่รอเฉยอยู่กูอ่ะมาดูกูอย่างเงี้ยสิไปสั่นแล้วก็ตัดนี่ติอ่ะยงสรเส้นใหญ่ตกสมุนเลยสั่นนี่ ที่จะเลิกกันก็คือพามาพี่เมียนั่นแหละมาไข่มาโอเคป่ะเสียเดี๋ยวงั้นอยู่จนมาไข่หนูเอาแล้วดีชิบหายจนเราเดี๋ยวได้ไปอารมณ์ลงมาป่ะที่ว่าเสียตู่ทำไมหนาวคนอยู่ร้านเสียเอ๊ะจิตตู่เดี๋ยวจะเอาเปล่าเข้ามาอีกเปล่าเข้ามาน้าเนี่ยต้องอย่าใจเลยจนเราลาจีไรก่อนมาหุบดาวให้เสียเอ๊ะเสียจิตกูจนเราก็ลาเปล่าเปล่าเสียป่ะเดี๋ยวเดี๋ยวกูก็ไม่เบาอยู่ว่ากูเลี้ยงลูกอะไรเช้าอย่างเงี้ยโอเคป่ะ
ตะมี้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 เปียจาสิโหทางๆอ๋อเอาเมียแลไม่มีโหเมียอีเลเลยมุลายังไม่ซ้อมมีชิอะยีซ้อมมีอ๋อไม่ผิดหรอกเลยไอ้นี่ตรงนั้นจะซูรู้สิเลยโหมุลายังโหราจี้บิมาเสิมไม่ค้านไล่ดา ตุ้มเลี้ยเราเลยซ้าหมวยไอ้ไม่เปียวกูจะยัวลงมาเลยตรุตามีกูติดชิจ่าล่ะมะล่ะไม่เลยเซ็งกันไล่ดาแม่เมยเอาล่ะตลอดสิที่ให้นี่มาเป็นหนอเนี่ยเปียวบาดิตะมี้เหอะอู้รุเลเมียก็ปิสุส่งชอกไปเป็นเมลูอปู่ง่วยก็ไม่กုံတော့ทุกข์เมียไม่ซ้าไหนไม่ตอกไหนเพิ่นเอาล่ะตลอดอ้างเงินนี่มาเป็นเมยอ้างเงินดาบ่กวยดีเมอีเนี่ยดีตาเนี่ยเอาได้สิดาอู อาตมีอาเล่ก็เลยตั้วปีไล่ไปอ๋อตุ้ยลูกเห็นแล้วอีเย็นลงมาหลออ๋องๆยังเพ็ดไม่ได้จ้าเนี่ยอู้ตุ๊กเหมียกะนาเสียบากวยมะเมียก็เลยเหมียตะเมียงาอ๋องๆเนี่ยมาหมดอ่ะตั้วตะมี้ก็ไม่คันจะเอาแม้ซ่าเนี่ยอู้เนี่ยแหละหนีไปเลยอีเย็นจ้างสู่ฉี่กูไม่ฉี่กูกูละขณะนี้สู่มีตั้วไล่ตาจ่าอยู่เว้ยซ่าตั้วกระเดกูอ่ะหนีเสียบี้ถั่วตั้วซะงามดีอู้อ้อมไม่เลยเอ้มันมีนี่ทําอีย่อมไม่ใส่ตะมี้กู ไม่จบลาเลยก่อนเลย
你别乱要他了。俺们那可也要他哇，妹妹送我一家都完了，俺成功了哇。别再难为了哇，俺孤独干，俺被收弄下来，俺可怕这么着干啥个呀？但没话，一路俺们西边了。披露呀，哭了我。你也好地死掉，拍来吧我。我嘞明明嘛是假的，对话侬嘛嘞明明是假的。打扰打扰，咱们别多呢。啊，咱们没交给他，先别了。先别吧，哎哥。牛马让马，人农呢送别路么家么家对别对的。那边白龙虎包括狐狸、比斯利、大灰狼，包括俺们老伯大别的哇。人农来边养你比罗家嘞，好了等下去。啥龙啊龙啊，肉嘟嘟边拉我们都哇。哦，那边，俺肉都没有听话，你们讲我哩瓜。没样嘞瓜，把天山西路嘞，等下去你陪我走。打扰打扰我，大妹，把文件送来，写的哩瓜。哎，宝瓜，没有先别老家了，阿旺打吧。大妹，阿空阿让我们牛起多唔多瓜，都拿我考他了。你那没有考他嘞？嗯。宝瓜，阿生活皮肤多，都是阿少的多用了，都拿我爸表妹了，阿来没对付哩瓜。这边阿帮我们。一把等下去。都路上，先别加了麻烦了。这个是什么的我想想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 想爸比路嘞，再表帮我表。姑娘叫啊，弟娃蛮热闹嘞，这都是偏内家的意思啊，这嘛家咯，弟娃这嘛弟拉给米干嘛，这嘛嘛嘞，姑娘叫你不带兵，不弄么难的么弄啊。我回来呀，啥玩意？过年别回去嘛，过年找你来了。怎么，怎么过年完了？啊！他们有点乱搞，他们平时那干啥呗？我看伊，他们是，这弄蛋来的喽，这弄过年对吧？谁过年他？这弄过年谁抢？
没呀，来瓜，明来呀，刘先别别，妈妈都要我骗了，给把骗来了，叫咱。吴磊，嗯，记住，嗯，好，好嘞，真的，不要这些，不要这么瓜，跑龙的嘛，我丢。哎，你不要这些，不要那么没呀嘞。好给，真的不要嘛。 你看面了，是，反正要冷出来就讲别出多少了嘛喏，别那多，过两天搬两天出来，过一晚马上没搞，都伢一晚的让拉比包家搬伢人家了，可是伢都伢里面路啊的路，啊没，没把小表伢嘞，没嘛，没得了家的路被表家嘛瓜，我阿表路表，连么伢么撇得嘛不哈，把几年的路连么伢么得不了，啊妈没得完呢，他们也没做么子么表啊呢没。 这个事不提这个事，模糊的没。姑娘认为哪样了，不要说的。对，对了，哥，你不对我表姐那了，你叫我来，我来养了。不要装了。回来。没看呢，你俺那边没看呢。我中啊，你俺说的啊来还？ 你俺说了啊来还，人家长得白白没得缘的，你把别人问比说白的嘞，我你俺老表姐了，你俺老。哎，不能叫了，你俺那个，你说吧，你那个表姐哪里？你说都帮不了，都别在那弄了。老在把别人。哎妈，你那个表姐，你那个，我表姐，你那个，我表姐，妈呀嘞，你那个嘛，你别在那弄啊，表表，我先表。哦，哥哦耶，先啥表了？我们后头叫表表妹，叫表妹。没表啥嘛呢？没叫呀，俺表妹，俺是俺表的罗姐做了吧？你怎么呢？你嘛，俺表表妹。 伢叫我呢，看爱人呢，他们一家撇得出来，好的。给，俺们表不了。哎，哎啦，我讲嘛哩，我白干的不溜，白干俺穿的土菜的嘛，对不？哦耶，现在俺出来又出来个，现在表来就办表来，就办表来，表来没叫，没表来没表来。俺表么带路啊，哈哈，你们现在哪里呢？对路哎，伢奴呢，伢叫呢，他们一家撇得家比的，有阿妈请出来了，阿妈路没有包过，他们带比着请出家的。 俺那个这边搞嘛哩，好久没被阿公小姑娘了，嘿，俺那边俺那。俺那走路是，他说呀，我大概没过。哎，我那样耶，俺哩牛哩，没事了，事了，老来了，你阿大不要出门了，没得事找门了。嗯，对吧？哎，没事，你来多了。俺哩，俺都谁叫喏？谁没走呢？喏，哎，对没？我哩，我阿弟讲你哩，别伢辈辈收嘛来，对。 没进来吧？老王没进来的。我进来吧，面露耶。我们小表表来吧没？我都把你们提了啊！喏喏喏，提够了，提两滴嘛好。哎呀，好重。没，好吧，好。是的，你看嘞，这个，俺老多没动呢哩，我多大多少撇多大。就那么没提了。哦，没有没提了，没提了。
Nên bà đi xin ra thả lời. Chẳng nói lấy xin nào xin ra này hả bà. Đã mê bé anh đi bắt đầu xa bị lô mà một tình hình kia. Đó khu lô mà ổ phía mà. À chú ý là thị đáy này mà mẫu lý. Hê, lũ ở tất thể lý, à tôi ở tất cả bố xí đấy đấy. Hô đề mùi lại mà. Tôi chả chả em mến lệ thầy bà mà mà chàng nghe bếp xin lưu mê. Cô lũ về chẳng nói tôi cũng xin bây giờ mà. Chẳng nói อ๋อมันซะนะตะตองไอ้งาซีซั่นเนี่ยไดออเมียละขันไหนมาบ่ล่ะกูอ่ะเลยอ่ะฉันเอาอุลุสกาลุเลยมาเปล่าป่ะแกกูอ๋อเนี่ยได้บาสกาลิเปล่าเนี่ยเตี่ยวเนี่ยจอกดอกขึ้นเนี่ยหาอีบ่ว่างาหมาบ่ล่ะเนี่ยท้าไล่บ่าดิลูกว่าเมอเมยะดีเองกูมึงย้องไล่บ่าล่ะ พาเลยอูนี่ไม่ย้อมหรอกโกยเนี่ยฉันน่ะสะเกจ้อสิไล่ตามึงล่ะอ่ะอม้าอูจิอม้าสกาวน่ะทางติล่ะนี่ดีไอ้เลี้ยวย้อมล่ะปิสิติงหาลูติงหาเว้ยเฮ้มารุลีเมียเนี่ยก็เลยนี่ตั่วอแงได้สิเนี่ยเนาะหุบเด้มึงล่ะดีไอ้ย้อมมึงงารู้เนี่ยอดูลานี่ไล่เนาะ นี่โหมันจ่องไล่ดอกเฮ้ยเนี่ยเลยมาซ่อมนี่ป่ะพวกผู้ซ่าอย่างงี้งาหยอกจ่องห่อมนี่หรอหยอกลุกขอมั้ยเอ๊ะมันได้เลยเสียประมาณนี้ไอ้ตัวงาเนี่ยก็เมียนในใจมันบ้ามาเปลี่ยนเสียกูไม่รู้เข้าใจมั้ยล่ะ เออดาแม้เนเน่တော့မြားတယ်ဗျာဇင်းเน่တော့ရှော့ပါဘူးအာခင်ဗျားအဲ့လိုတော့မပြောနဲ့လေဗျာကျုပ်ကခပ်ပြတ်ပြတ်သမားရေခင်ဗျားတို့လူဖွဲ့နှွဲပြီးတော့ပြောတတ်တဲ့ကောင်လားမျိုးမဟုတ်ဘူးပြီးတော့ဒီအင်ဂျင်ခင်ဗျားလည်းဒီအင်လေးကိုရောင်းညံတာမဟုတ်ဘူးတော်တော်ကိုဒုက္ခရောက်နေလို့ရောင်းရရှာတာအင်ဂျင်ခင်ဗျားဒီအင်လေးနဲ့ပတ်သက်ပြီးတော်တော်ကိုနင့်နေတာဒါဆိုလဲကျွန်တော်ယူမယ
Thank you.
เจ้าซาบีล่ะมาเจ้าช่วยเลยนี่ชินด้วยโหล่ะป้าเลยป่ะมันบาเพ่นน่ะซาป่ะอือนี่จะเอาทําไม่ซาสิจะเอาเปี่ยวกว่าล่ะเฮ้ไม่บอกมาช่วยกูจะทําไม่ซาสิไม่ใช่ดีลูกป่ะไอ้หลูเราไม่รู้ป่ะนะป่ะงารู้ไอ้หนูไม่ไอ้หนูตัวท้าซะมาโดงเงินๆโดงน่ะแหละไม่ไอ้อ่ะงารู้จะซาให้ป่าวเองมั้ย รู้สิไม่กล้าพี่อ่ะเนาะไม่รู้ป่ะเนี่ยกว่าเสียไม่กล้าพี่ป่ะเนี่ยกูอ่ะเฮ้ยจนเอากูทําไมมาซาได้อยู่สรอกแหละจนกูก็รู้ปล่อยซาชิลูกอ่ะเฮ้ยจะซาชิน้ํามาเปียวถ้าไงกูจะมาถ้าไงไม่ได้เลยล่ะจะมาเถอะจนเอาเปียวมาสักครู่เปียวมาจ้ามาหมดแล้วจนเอาจนเอาที่มันไม่รู้อ่ะเฮ้ย เสียรัวจนเอาเตียตะบงเนี่ยพี่พูดเปล่าเลยทําไมเปล่าจนเอาเลิกเสียสรเอาไปพี่แน่เลยจนเอาที่มาสั่นนี่รู้เลยจนเอาแต่บ้ามาทุบมาหมดอ่ะเออเปล่าจนเอาที่อยู่อ่ะนี่จนเอาทดลองไป กูว่าเราอีมันนี่พี่รู้สิขนาดเดียวกันมองดูเองมองดูลาซานมองกูเลยมองนั่นเดี๋ยวเดียวไม่อยากดีกว่าล่ะเดี๋ยวเราลูกอ่ะป้าทำอะไรพี่อ่ะเดี๋ยวเอาขึ้นเลยบอกพี่อ่ะ เดี๋ยวดูว่าจะเสียด้วยน้ำมาเวมาเนี่ยลูกเน้นๆเลยน้องจ๋าว่ะเอ้ยพ่อใหญ่ไส้ปูนี่ล่ะกูเฮ้ที่ดินเวมามาเปลี่ยนไม่ซုံးเนี่ยมาสีมากาผิดตัวเองไม่ก้าวเลยกูเฮ้ไส้ปูอ่ะเนี่ยพี่อ่ะเวรอกงซีเซนทาอยู่ไหนเนี่ยเอ้ดาเนี่ยงูลายอ๋องเล็กอ๋องบ้ามาไม่ทูจ้าอูล่ะตูๆอั่วแผ่ขาวซองไม่ดูลงมาหรอกอะกูรอได้ไม่ลงไหนเลยอยู่ส่วนเนาะกูกูอ้อแหวแค่มาเว้ยพี่อ่ะ ดูอยู่ลุงเลยเดี๋ยวมาเลยกองกองที่ได้ขัดได้เลยอยู่ใช่ป่ะเอ้ยดูโลโลบอกว่าตั้วละจีผิดมันนี่ปี้ด่าบาเว้ยอ๋อดาเนี่ยมวยลายอย่างวะแล้วกูยูใส่หมดเดชาเปล่าเลยวะเนาะเต็มมาป่ะดูอยู่เปล่าเลยป่ะมั้ยดูอยู่ลุเสียได้สิดูตั้วลุเลยป่ะมั้ยป่ะเอ้ๆครับๆตั้วจ้ะตั้วจ้ะดูบ่อรอกว่าใส่ไม่ป่าวว่ะเอ้ยกว่าไม่ได้ดูเลยเปียวไว้ชิมไว้ตัวอเปลี่ยนอยู่ส่งตีมากองน่ะกว่า ไปดูไหนๆเบ้บ้านอ่ะอามีก็ไปงาจิ้นน่ะดิอะคู่หรอกว่ากูเล่าเอาชื่อมากองน่ะกูเล่าเอาส่วนดีกว่าซันเลยเนี่ยตู้นี่ดีแต่กูไม่เจอรู้ผ่านไอ้หลูไม่ดีแต่กูอีเฮาดอกว่าตู้เล็กก็แลตู้มาตู้ลงไม่ได้หรอกเอ้าจองไม่เจอเอ้าจองเลยก็ไม่ดีจริงหรอกไม่ดีลงยามล่ะก็เสียละจ๋งเนาะเพิ่นยื้อล่ะหมดแล้วก็บาไปผิดๆตี้กูตีอ่ะออกมาเว้ยเอ้ยกูก็ไม่พาเจอได้เลยกูก็เลยกูเล่าเอาอะเยิ้ลูกจีบคือใส่เนี
มีม้าเลยมั้ยเนาะมีตั้วတော့มั้ยဆိုတာတကယ်ပြောတာလားကျွန်တော်တကယ်ပြောတာပါဗျာကျွန်တော်တွားမယ်လို့စုံပြချက်ပါဝီလာရောင်ရဲ့အလှူပွဲပြီးมาตั้วပါလားเนาะကျွန်တော်ဆရာတော်ကြီးကို ပြီးတော့ကျွန်တော်ရှောက်လဲရှောက်ပြီမင်းဒီဒုဘအဖွဲ့နဲ့မလိုက်တော့ဘူးလားဟမ်ကျွန်တော်မလိုက်တော့ပါဘူးဗျာကျွန်တော်လိုက်တော့ဘာတို့မှမဟုတ်တော့ဟာဘာလို့မထူးရမှာလဲငွေလာရောင်ဟဲ့မင်းနှဲ့အတိုင်းဒီပွဲကိုမနှွဲရပဲမနေမှမနေနိုင်တဲ့ကောင်ပဲဟုတ်တယ်မလားဟမ်ဟာငွေလာရောင်ကြားလား ဝေးရတော့အစာပြိုးနေပြီဗျဟာအကြိုက်ဟေးကြိုက်ဒီပါဘောတကယ်ကိုပြောမကောင်းဘူးဟောကြားလားကြားလားအေးကဲကြားစမ်းမဟုတ်လိုက်စမ်းကြားလားလာထားကဲတကယ်ကြီးငွေလောင်းမင်းဖျားဖို့မသွားဘူးလားဟုတ်တယ်ကျမတို့တော့အခုပဲသွားတော့မလို့ဟာ
ဖျေးကြီးဟုတ်ပါတယ်ဟုတ်တယ်တကယ်ရမမင်းကိုအဲ့ဒါရှင်းပြမယ်ငါတို့နှစ်ယောက်ချစ်သူတွေဖြစ်ခဲ့တာဟုတ်တယ်ဒါပေမဲ့တယောက်နဲ့တယောက်သစ္စာမပေါက်ခဲ့ကြတော့မျက်နှုံးနဲ့ငါနဲ့လည်းဘာမှမပတ်သက်ခဲ့အဲ့ဒါဆိုရင်ကျောင်းမှာဆက်တော်ဆက်ပါတယ်အခုကျမတို့နေမှာဘာမှလည်းတယောက်လုံးလုံးကျွတ်ကျွတ်ဖြစ်ခဲ့ကြတော့ဟောက်လည်းမဟုတ်ပြန်ခဲ့ကြတော့အဲ့ဒီကငွေလာရောင်းလို့လည်းမမျက်နှုံးနဲ့ဒီကစလုံးအစီပြောင်းလို့ကျမတို့အားလုံးတိုင်ပြီးတော့ဒီလိုလုပ်လိုက်တာဟာဟဲ့အောင်ငွေလာရောင်းခင်ငါ့ကိုတော့အဲ့လိုမကြည့်ရင်တော့ငါဒီကိစ္စမှာငါလုံးဝမပါဘူးမတကယ်ကြီးကရိုးတာဟုတ်ကွာငါတို့တွေဘလောက်ပဲစူးစားစူးစားအဆင်မပြေခဲ့ကြအဲ့ဒါဆိုလို့ရှိရင်နဲ့လူနဲ့ဘာမှပတ်သက်ခဲ့ဘူးမပတ်သက်ခဲ့ပါဘူးလို့ငါတို့အားလုံးမင်းကိုရှင်းပြပြီးလေကွာကဲဟဲ့အောင်အချိန်မရှိတော့ငါတို့ဥပစာလဲရအောင်မယ်မပြင်လာခဲ့ပါမယ်ရဟဲ့ဝီလျံတို့အဖွဲ့ကိုဦးစီးမယ်ငါခွေမလာသေးဘူးလားကွာဒါမှခုနဲ့ကြွားသူ့ဖို့တခါလဲခေါ်လာမယ်လို့ပြောတာဟာကဲအဲ့ဒါဆိုငါတို့သွေးဖို့လင်းချင်တယ်လေစလိုက်ကြအောင်Thank you.
ไอ้น้องพม่าเนี่ยเนาะจ๋าเลยบ่เลยไปเนี่ยจ๋าแกเปียชัวไอ้หลอป่วยชื่อเสนนี่เนาะเอาหลอไปยูโดยัดดาวผิดป่วยอะผิดไม่ซะได้ซ้อยชื่ออ๋อไม่รู้อ่ะโหวินไล่อย่างเลยตอยๆไอ้นี่มันไม่เปลี่ยนเหรอฮะโหเด้ออะกูโหมาพอบัวเลยตุ๊ตุ๊เนี่ยเดี๋ยวเที่ยเปลี่ยนกางมาพี่อะกูบ่งเปลี่ยนดิ้นเลยพี่เนี่ยโหอะกูจ้าเนี่ยอาจารย์เลยตุ๊ดิ้นเลยอาจารย์เนี่ยโนเอ๊ะตะแกเอ๊ะตะแกบ่เดี๋ยวเนี่ยเนี่ยยิงๆตัวขึ้นเลยบ่ฮะเอาเลยวันหลังเราเนี่ยอย่างเด้เนี่ยเนี่ยโนมาเลยน้องเข้ากูเดี๋ยวต้องมาเจอเดี๋ยวมาเอาเดี๋ยวเหรอน้าไม่อยู่พี่วะเนี่ยน้าไม่อยู่เนี่ยเหรอเนี่ยก็อาจารย์ว่าตาอาจารย์ไม่ดีเนี่ยเลยน้าติดเจนานิวใช่ไหมน้าจะติดเจนานิว